là bà. Lâu quá mà nó ở đâu về? Đó không nên bị vào, nó cũng đang cố gắng để cho nó nhiều chế thao người miêu cái thà là cho nó. Cho nó biểu lại sẽ đi được à bây giờ không vậy? Quá ô mất được rồi nó. Mất rồi hả? Ô bả. Đã được thế. Quá. Ô. Kể đi bữa nào, bài bác ấy về chế cho này quê, cô nào mà chúng nó bài mà pull lại quê, mà không học được, có gì mèo đâu. Tôi bài mà pull có gì mèo đâu. Hãy subscribe cho kênh
本来就来的。李文。李公鞋的。没。你看房间这里啊，房子好吗？加油！哎，不是了，拿不了。白衣裳里没，然后皮包留在姑娘那边啊，包着的，都在那里，干在缸里边，看到没有？你有干嘛了？啊？怀疑包子你点不了，就那破碗嘛，刚了刚来的。啊，不能打。白呢？给爷他了，脚垫的，那吃了那马屁娃了，脚垫娃了，马屁娃的，他那哪里边了？什么？如果你购买回去了啊，买回去了就拿这里哎的。哦，不买，看到嘞，亲哥们嘛了。给哪呀？
不过个，不过啊，我今天啊，是那拿娃了，叫他转哪，叫他拿娃了。红马的，哎呦妈的，阳光嘛，把那东西给我嘛，苗头给我东西给我嘛，没有。今天叫他拿娃了，咱们这边给他他妈工作不会撇皮的，咱们。今天我帮忙目的什么了？那里面，哦，了，接触了，没别的呢，没有在我这边呢，没有接触了，电嘛，了了，哎。哦，我扫一扫，张姐帮着比比，阿比。我阿妈在嘛咯，好不干那个，拿来木呢，夸比了，拿来嘛，就讲干啥嘛，就讲张姐帮着比不了咯。你不要咯，张姐帮着撇拽不了咯，你看那个。你嘛，夸比的，你不要夸。4万米多吧，原来？啊，4万吧。我刚刚快完嘛了！One十八，no？ 四万吗？
Once a bar, okay, Nima. Oh, it's too down, you are. So, I'm out. Hey, I don't know. I said, okay, well, yeah, okay, well, yeah. เดี๋ยวผมมีอยู่ฮะเอ้ยเดี๋ยวก็มาแล้วฮะเอ้ยเดี๋ยวก็มาแล้ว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 เอ้
ขนาดไม่ท้องตีให้อยู่แบบนี้ขนาดไม่กว่ากันขนาดไม่ต้องชอบไปกว่ากันกว่ากันด้วยแต่ที่เจอมาด้วยเนาะไปนี่ต้องผมก็เล่นไม่ค่อยไหนผมก็เล่นไม่ค่อยไหนก็เล่นเรียกดูผู้ชมก็เล่นเรียกคนนั้นจะไม่ในตัวไหมคนเดียวอ๋อมันได้กว่าหัวจูเซบาดูสิบาเนาะเฮ้ยกูไม่เอาไปหรอกกูไม่ชอบอะไรเสร็จดูว่ะโตกว่าอ่ะฟ้าอะไรกูเฮ้ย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 我今天坐那边，我今天都没满足的 A 九回来了。我今天都没满足的 A 九了。ကဲဘာရောခပြောမလို့လဲလို့လုပ်ပြန်ပြီကိုမင်းမျိုးပြီးတမျိုးတော့ခပြန်နော်ဟောကိုမင်းတော့ဘုံမြန်မာထုတ်နေကိုမင်းဖို့ဟုတ်ပါတယ်ဒီဘက်ယူလာခဲ့လေဒါအသွင်းအဖေမဒီမာလေအသွင်းလားလေဟောပြောပါမင်းမမသွင်းဘူးဖေမရနဲ့ငါလုံးမဘာလို့ပါလဲအဖေတောက်ပြီดูเสร็จแล้วอ่ะอะเดี๋ยวอ่ะไอ้คนเนี่ยตัวนี้ก็สังหารเลยเออบ้าแล้วเนี่ยมันก็ไม่ได้เลยที่จะแค่นั้นนะครับอาจารย์อ่ะเข้าใจมั้ยอาจารย์มาก72ป่ะ72ป่ะเนาะဟုတ်တယ်ဗျာရေထောင်းလစ်တင်ချင်းကဘာကြီးရဲ့အကြိုက်ပဲဖြစ်နေဗျာနော်ရှဲလေးရှဲလေးဒီနေ့ပျောက်တယ်ဗျာနော်ဟုတ်ပြီပထမကပူလေးနဲ့ရှုံးတာဗျာနော်ပူလေးနဲ့မှာဟိုရေထောင်းဝင်လာဗျာနော်ဟဲ့ဘာကြီးရိုက်စားတယ်ကောဟာသူတည်းလောက်ပါတော့ကြနော် 72 ပါเซเว่นดูอ่ะเนาะบายี้อุ้ยย้ายชิงโตตะတော့ခံလိုက်တာပြောတက်သွားပြော
ဆက်ကမှာဆိုင်မဟုတ်ဘူးလားတကယ်ရုံးရတယ်ဗျာတကယ်ဟောကတော့ဆက်ကတူပါဒါပါကြမ်းလဲဒီကြည့်တူတူလည်းတူဆိုရင်တူလည်းတူဆိုရင်ဘယ်လိုက်ပြေဘောင်းဘောင်းပြေတာဘောင်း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 တူကသုံးလုံးပါနှလုံးလုံးပါကြာတယ်ပြည့်ပါဟောကကြော်ရွာရတဲ့အောင်နိုင်ပါဗျာနော်ကောင်းနေပြီဘာကြီးဟေးကြောင်းတူပါအမအိတ်တူကြည့်သွားပြီဗျာနော်ခွင့်ချိန်သွားပါပြီအိတ်တူပါအိတ်တူပါဟမ်ဟဲ့ဟဲ့ဟင်းကိုညာလေးလည်းငါမရဘူးဟမ်မအေးခုနကခုနကနှောင်းပြူပြီးတော့ခုနကပြင်လာခါရဆုံးတယ်ဟုတ်ပါဘူးဘောင်းလည်းဘောင်းကမင်းနဲ့ဘောင်းဆက်တမ်းနဲ့တာကွာဟေးဘောင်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 းဟုတ်နိုင်ပါတူတာတပွဲခက်ပြောခက်တာသာပစ်ကိုပေါ်ပြထူတာလေးဟုတ်လား3 9ပါ3 9ပါနော်93ပါ39ပါကောင်းရတာစားရတယ်ဒီလိုဟမ်ဘာရမလားနည်းနည်းကိုကလည်းငါနဲ့ကြည့်မှရင်ခုနပြောဆိုပြီး3ပါအဲဗလားဒီဘက်တော့ဝင်ကွာအများကြီးတော့တနေ့တော့ပဲပြပြိတ္တရစီရအလုံးနဲ့ခဏဘေးကွယ်ရည်ရွယ်ချက်ပြည့်ပြရတော့တောင်းသားမရဘူးဟုတ်တယ်အဲ့ဒါအကဒမမင်းတဲ့ငါတို့ကလုံးနေပါတယ်တဲ့ကျွန်တော်ကတော့ဟုတ်ပါပြီဟုတ်ပါပြီဒီတော့နေဖို့ပြေးမယ်ဆိုရင်ဟုတ်ပါပြီကိုမေလုံးနေပါလေတော့ပွဲပြီးတော့မယ်10 3ပါ11 3 1 3ပါနော်7မှတ်3မှတ်ဖြစ်သွားပြီပါနော်ငငယ်လေးရတာအဲ့လိုမျိုးလှုပ်လေကြိုးစားခဲ့ဘေကိတ်တော့ကိုမေတော့မချမ်းသာဘူး point 3ပါဟုတ်ဒီ11မှာ3ဝက်မှာဘိုင်အွန်လုံးကိုတို့ရေလောက်ပါအောင်ကျွန်တော်လုံးရောညံတိတာတော့တောင်းညွန်နိုင်တော့ရောတားယုံတာဟောဘယ်တန်းနေတဲ့ဟောဟေးဟေးကြည့်ရ။ညာ
你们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 你顶哦，棉毛也好不？歪掉了，哪里去了嘛？好得意吧？喏，好得意，别多一点喏。White River. White River. Mana ni? Mana ni? Singkara. Kenapa? Kenapa?你怪吗？杭州怪。我怪吗？我怪吧。我怪。我怪。对，然后就是，怪富吧？哎，对，怪富。嗯？中，中国人怪不怪？哎，漂亮。阿龙呗，接住你嘛嘞，那把住那路咯，那也是多一点咯。下来嘛，给阿龙妹把玻璃瓶来的，这里没有。给阿拉妙娃鱼，阿拉妙娃鱼。给白衣公民去抓鱼，那都得光头呀，光头阿头，公民头吧，那阿龙妹，上来比如阿贝家王爷了。